မိတ်ဆွေတို့အနေနဲ့အခုကျွန်တော်စားနေတဲ့ပေါင်မဟုတ်ပေါ့နော်အဲ့ဒါကိုယ်တိုင်လုပ်ချင်တယ်ဆိုရင်နော်စားချင်ကိုယ်တိုင်လုပ်လို့ရပါတယ်ကျွန်တော်ဒီဗီဒီယိုထဲမှာပေါ့နော်အစနဲ့အဆုံးထိသိစိတ်ပြထားပါတယ်စိတ်ဝင်စားဒီဗီဒီယိုအစနဲ့ဆုံးထိကြည့်ပေးပါအောင်နော်မင်္ဂလာပါကျွန်တော်နာမည် Gary ပါ Gary မြန်မာ YouTube channel ပြန်လည်ကြိုဆိုပါတယ်အခုကျွန်တော်မိတ်ဆွေတို့ဒီ YouTube တမဲထဲကြည့်ရဆိုမသိတာတွေရှိတယ်ပေါ့နော်ကျွန်တော် TikTok account မှာကျွန်တော် challenge ခေါ်ထားတာရှိပါတယ် challenge နှစ်ပတ်တစ်ခါမဟုတ်တစ်ပတ်တစ်ခါအဲ့လိုပုံမှန်လေးရတော့ကျွန်တော်လုပ်ပေးပါတယ် challenge နော်challenge စိတ်ဝင်စားတဲ့သူရှိရင်ပေါ့နော်ကျွန်တော်ရဲ့ TikTok account ထဲမှာတွားကြည့်ပါကျွန်တော် TikTok account က Great မြန်မာဆိုပြီးလိုက်ရှာလိုက်ပါနော်ကျွန်တော် YouTube channel account နဲ့အတူတူပါပဲအားကြောင့်မိတ်ဆွေတို့မသိမှဆိုတော့ဒီ YouTube နဲ့ပြန်ပြောတာပါတွားကြည့်ပါနော်ကြည့်ပြီးဒီမှာတော့ကျွန်တော်သိစိတ်မပြောပြတော့ပါဘူး TikTok မှာတွားကြည့်ပေးပါမိတ်ဆွေတို့အနေနဲ့နော်ဒီနေ့ကျွန်တော်လုပ်ပြတာအခြေခံတစ်ခုပေါ့နော်ပေါင်မှုလုပ်နည်းပေါ့နော်ပေါင်မှုကိုအခုကျွန်တော်လုပ်ပြထားတာပေါင်မှုတကယ်ပေါင်မှုအခြေခံလုပ်နည်းပေါ့နော်တကယ်အခြေခံနေစတာပါသူရဲ့ပါဝင်ပစ္စည်းတွေပေါ့နော်အဲ့ဒီသူရဲ့ပါဝင်ပစ္စည်းတွေတည်ရတဲ့မိတ်ဆွေတို့အနေနဲ့လည်းအခြေခံရသွားဆိုကိုကြိုက်တဲ့ပုံစံပေါင်မှုပေါ့နော်နားလည်သွားပါလိုက်မယ်ကိုတိုင်းလည်းလုပ်လို့ရပါလိုက်မယ်ပေါင်မှုတော့အမျိုးမျိုးရှိတော့လုပ်ပုံလုပ်နည်းမျိုးမျိုးရှိတာပေါ့နော်နောက်ရက်ဒီမှာလည်းကျွန်တော်ထပ်လောက်ပြအောင်ပါအခုကျွန်တော်ပေါင်မှုလုပ်ပြတော့ပေါင်မှုနဲ့ကျက်သွန်ဖြူရဲ့ဒိန်ခဲရဲ့ပေါ့နော်အဲ့နှစ်ခုနဲ့လုပ်ပြတာပါအဲ့ဆိုရင်ကျွန်တော်မိတ်ဆွေတို့ဒီဗီဒီယိုလေးကိုအစားနဲ့ဆုံးထိကြည့်ပေးကြပါအောင်เนาะကြည့်ပြီးတန်လို့စီပါနဲလေးပေါ့နော်ဒါဂျုံမှု gram 200 gram ပေါ့နော်ဒီကောင်စားနည်းနည်းလေးပေါ့နော်နည်းငယ်တကြား gram 20ဇေကအမဘူဒီနော်ဇေကကျတော့5 gram ပေါ့နော်အခုကျွန်တော်ထည့်တာရီပေါ့နော်ရီနွေးပါအဲ့ဒါ130ပါရီနွေးနဲ့ဇင်းနဲ့ကျွန်တော်အရင်ဖြော်ရမှာပေါ့နော်အဲ့ဒါမှုေလိုက်ပါမှုေပြည့်နဲ့ကျွန်တော်တကြားထည့်မယ်စားထည့်မယ်ပေါ့နော်တကြားနဲ့စားထည့်ပြီးဆိုရင်မှုေပြီးမှ9မိနစ်လောက်ပဲဖြစ်ပေါ့နော်ဒီတိုင်းလေးပါစိန်ထားလိုက်ပါအဲ့ဒီပြီးဆိုရင်ကျွန်တော်ဂျုံမှုစားထည့်လို့ရပြီပေါ့နော်ဂျုံမှုစားထည့်မယ်ဂျုံမှုထည့်ပြီးကျွန်တော်ရောင်းမလေးပဲဖြစ်နော်ဘာဖြစ်နဲ့လက်နဲ့တော့မွေပါနဲ့အောင်ဘာလို့ဆိုတော့လက်နဲ့မွေလိုက်ရင်မိဆွေတို့လက်မှာပေါ့နော်ဂျုံမှုဒီရီနဲ့ရောကတ်ကုန်မှာပေါ့နော်နေပတ်ကုန်မှာအကြောင်းပါအဲ့ဒါနတ်နေအောင်မွေပေးလိုက်ပေါ့နော်မီစရိုရီနဲ့ရီနဲ့တွန်းရီထပ်ဖိလို့ရတယ်ပေါ့နော်အဲ့လိုမျိုးပေါ့ရီမြတ်တွန်းနဲ့ဂျုံမှုနဲ့ထပ်ဖိလိုက်ပေါ့ပြီးရင်ကျွန်တော်တန်နစီထဲမှာပေါ့နော်တန်နစီထဲပြီးတော့ကျွန်တော်ရောက်မှမလို့တော့ပါဘူးလက်နဲ့စားနေလိုက်တော့ပါအဲ့ဒါဆိုရပါပြီလက်နဲ့အာရပါရတန်နေပြီးတော့အမှဆက်မရှိတဲ့တော့ပေါ့နော်ဆက်ရှိရင်တော့ဆက်နဲ့ဆိုတော့ခဏလေးပေါ့နော်လက်နဲ့ဆိုတော့အတကုံနေရတာအဲ့တော့မှဂျုံမှုတိပေါမှုလောက်တန်တပွဲစားပဲလောက်တန်နော်အဲ့တော့အတကုံနေရတာတော်ပြင်ပန်းနေအော်နေမှနုံညံ့နေတဲ့အထိပေါ့နော်နေပေးရမှာပေါ့နော်ဂျုံမိုးရီဂျုံမိုးကနည်းနည်းပျော့သွားရင်မို့ဂျုံမိုးလေးခင်းပေးလိုက်ပေါ့နော်နည်းနည်းလေးခြောက်သွားအောင်ပေါ့ပြီးတော့လဲစပွဲပုံမှာမကပ်ဘူးပေါ့နော်ပို့ပြီးမှကတော့မကပ်ပါဘူးဘာလို့ကျွန်တော်စီထည့်ထားလို့လေနော်စီထည့်တာလဲအဲ့လိုမျိုးမကပ်အောင်ပေါ့နော်ဂျုံပေါင်မှုအသားလဲလှသွားအောင်အဲ့လိုမျိုးထည့်ပေးရတာပေါ့နော်ဒါပေါင်မှုရဲ့လုပ်ပုံလုံးနည်းအခြေခံပေါ့နော်အခုကျွန်တော်
နေပြီဆိုတော့အခုကျွန်တော်အဖုံလေးနေပြီဖြစ်မနော်တခုခုနဲ့ cover လေးအဖုံလေးဖုံထားပြီးမှရပါပြီအဲ့ဒါကိုတနားရီမဟုတ်ရင်2နာရီလောက်ပေါ့နော်လောက်ထိတော့ထားရမှာပေါ့နော်နွေရတီဆိုတော့နိုင်ဝက်45မိနစ်လောက်ဆိုရတာပေါ့နော်ပြီးရင်ကျွန်တော်တို့ကျတုံဖြူလောက်ရတော့မှာပေါ့ဒီသူ့ရဲ့အစာပလာအတွက်ပေါ့နော်ကျတုံဖြူရဲ့ထောပတ်စီရဲ့ cheese cream ရဲ့အဲ့ဒီ3ခုရောမှာပေါ့နော်အဲ့ထောပတ်စီပါ gram 20ပါအဲ့ဒါလဲကျတုံဖြူရတလုံးမလုံးကြီးတလုံးဆိုနော်လောက်ပါတယ်ထောပတ်အကောင်က cheese cream ပေါ့နော်ထောပတ်နဲ့တခါတည်းရောမယ်ပေါ့နော်လိုမျိုးနာတူလဲကြလေးမှုပေးရမှာပေါ့နော်ကြလေးမှုပေးမှသူကနာနေအထိရောတော့မှာပေါ့နော်တိကြရောတော့အောင်ပေါ့နော်အခုကျွန်တော်အဲ့လောက်ဆွန်ရပြီပေါ့နော်နာနေပြီပေါ့ပြီးရင်အဲ့ကောင်လေးလဲတခုတ်ဖုန်းနဲ့အုပ်ထားလိုက်ပေါ့နော်အဲ့ဆိုရင်ရပါပြီပြီးရင်ကျွန်တော်ခုနပေါင်မောလည်းတနားကြီးကြော်သွားပြီပေါ့နော်အခုအဲ့ဒီတော့ကလည်းရပြီဆိုတော့ကျွန်တော်ပုံစံတွင်းယူမကျန်တော့တာပေါ့နော်ဂျုံမိုးလေးအောက်မှာခင်းပြီးမကတ်တော့ဘူးနော်အဲကြောင့်ခင်းပြီးလိုက်တာပါပုံစံတွန်းလိုက်မနော်ကိုကြိုက်တဲ့ပုံစံပေါ့နော်လုံလေးကြိုက်လုံလေးပေါ့နော်ကျွန်တော်ကအခုကအပေါ်မှာ cheese တင်ဖို့ဆိုပြလေးလုပ်တာပေါ့နော်ပေါင်မဟုတ်လို့ဒီကောင်ကကျွန်တော်ခုလုပ်တဲ့ဟာတကယ်အခြေခံပေါင်မဟုတ်ပေါ့နော်ပြီးကျွန်တော်ဒီမီကင်တဲ့နေရာမှာပေါ့နော်ကျွန်တော်အပူချိန်ကတော့100နဲ့200ကြားထဲမှာရှိတော့ပေါ့နော်အဲ့ဒီကောင်ကကျွန်တော်မပြောတော့ပါဘူးလို့ဆိုအဲ့ဒီကောင်ကဒီအခုခြေလမ်းခေါ်တဲ့ဟာပေါ့နော်အားကြောင့်မီဆူရီနဲ့ခါမှန်ပေါ့နော်အပူချိန်က200နဲ့100ကြားမှာပေါ့နော်အခုထောပတ်မို့တန်လစီလိမ့်နေတာနော်တန်လစီအပေါ်မှာလေးပေါ့နော်သူ့ရဲ့ပေါင်မှုလဲလှသွားအောင်ပေါ့နော်အခုကျွန်တော်ထဲတာခုနကျတုံဖြူရဲ့ထောပတ်စီရဲ့ပြီးရင် cheese cream ရဲ့ပေါ့နော်အဲ့ဒီဟာထဲတာပါပြီးရင်ကျွန်တော်တို့ cheese အပေါ်မှာ cheese ထဲရုံပေါ့နော် cheese ထဲပြီးရင်ကျွန်တော်တို့မီဖူထဲမှာထဲရနဲ့မိနစ်20ကြာတယ်ပေါ့နော်အချိန်ကတော့အဲ့လောက်ကြီးတော့မကြောက်ပါဘူးမိနစ်20လောက်ဆင်ရပါတယ်အခုဆိုရင်ပေါင်မိုးလည်းမိနစ်20ပြီးအခုလည်းစားလို့အဆင်ပြေပြီမနော်ကိုကြိုက်သူလိုပေါ့နော်ဖြတ်လို့ရပြီအခုစားလို့အဆင်ပြေဖြစ်ပြီပေါ့နော်How come? You wanna eat? Come here. Great. Đi cái xong tôi mới đang đi con tả chạy rồi. Can you say hello? There, Sophia. Hello. Good. sao được con nào? Ai không biết bài吧？အချိန်မရှိတော့ဘူးအလုပ်သွားရတော့မှာသမင်းတောင်း
không sao đây rồi to nữa chứ nào nào video nó bèn tới chậm nó ăn được bài